င်္ဂလာပါ artist artistry မှာကြိုဆိုပါတယ်ဒီကိုချစ်မြတ်နိုးကြတဲ့သူတွေအတွက်ဒီနေ့ကျွန်တော်ရောက်ခဲ့တဲ့ပြပွဲလေးအကြောင်းတင်ဆက်ပေးပါမယ်ခင်ဗျာရုပ်ပြပြင်လို့တင်စားခေါ်ဝေါ်ကြတဲ့ပကြီးမြေဝင်းထိန်နဲ့ artist nano ရဲ့ဇနီးမောင်နှံပကြီးပြပွဲလေးအကြောင်းပါခင်ဗျာ artist artistry ကနေပကြီးအနုပညာနဲ့ပတ်သက်တဲ့အကြောင်းအများစွာကိုအပတ်စဉ်တင်ဆက်ပေးနေတာမျိုးအမြဲကြည့်ရှုလို့ရအောင် channel လေးကို subscribe လုပ်ပေးကြပါဦးခင်ဗျာပကြီးနုပညာလောကထဲမှာပြပွဲလုပ်ကြရဲဆိုတာဒီကူတော့အုပ်စုလိုက်နဲ့တငယ်ချင်းများစုဖွဲ့ပြသတဲ့ပြပွဲမျိုးကများလာတာပါဒီလိုဇနီးမောင်နှံနှစ်ယောက်တွဲပြတဲ့ပြပွဲမျိုးကတိတ်မရှိလာပါဘူးဆရာဦးခမောင်ဆန်းနဲ့ဒေါက်ခင်နန်းဆန်းတို့ရဲ့ Together Forever ပကြီးပြပွဲကိုဂျော်ဟန်ထွန်းနဲ့မလွလွင်လိုင်းရွှေတို့ရဲ့တန်သူကျောင်းဝဲပကြီးပြပွဲစသဖြင့်အနေငယ်သာရှိပါလေဒီနေ့ခင်းချင်းပြသတဲ့ပကြီးမြေဝင်းထိန်နဲ့တိုက်ခန်းနန်းတို့ရဲ့ဇနီးမောင်နှံပကြီးပြပွဲကတော့၅ချိန်မြောက်လို့ဆိုရမှာပါ2006ခုနှစ်မှာ50 Golden Anniversary ပြပွဲကစလို့2012နဲ့2013ခုနှစ်တို့မှာဇနီးမောင်နှံပြပွဲများကိုခင်းချင်းပြသခဲ့ပြီးဖြစ်ပါတယ်ဆရာမြေဝင်းထိန်ရဲ့ကျန်းရင်းခဲ့တဲ့ပကြီးကားများနဲ့အတူ Artist Nan ရဲ့ပကြီးကားများအတူတူပြသတဲ့ဇနီးမောင်နှံပြပွဲလို့ဆိုရမှာပါပြပွဲကို Manly Art Gallery မှာ January 14ရက်နေ့ကနေ18ရက်နေ့ထိခင်းကျင်းပြသမှာဖြစ်ပါတယ်1983ခုနှစ်ရန်ကုန်မကြီးဘူးကျောင်းမှာတယောက်စင်ကလေးကရုပ်ပြများကိုစတင်ရေးသားခဲ့တဲ့ဂျီမြေဝင်းထိန်ဟာ1986ခုနှစ်မှာကျောင်းဆင်းပြီးရုပ်ပြလောကထဲမှာကျင်းလည်နေခဲ့တယ်ဖြစ်ပါတယ်။ရာဇဝင်ဇလံများ၊တောလိုက်မုတ်ဆိုးဇလံများနဲ့အချစ်ဇလံမောင်များစွာရုပ်ပြဇလံမောင်များစွာရေးသားအောင်မြင်ခဲ့သူလည်းဖြစ်ပါတယ်။အခြားစာအုပ်မျက်နှာဖုံး၊ဝတ္ထု၊ကဗျာစာအုပ်များရဲ့ကာဝါများကိုလည်းရေးသားခဲ့သူဖြစ်ပါတယ်။2006ခုနှစ်ဇနီးမောင်နှံပကြီးပြပွဲကစလို့ရတပကြီးကားများကိုစတင်ရေးသားလာခဲ့တဲ့ပကြီးမြိန်ဝင်းထိန်ရဲ့အကြောင်းကိုစီနီယာအကိုကြီးပြောပြလာကတော့ကျိုးတတိယနှစ်တာကျွန်တော်တို့ရောက်ခဲ့တယ်ကျွန်တော်တို့မလုံနိုင်တဲ့ကိစ္စတွေရှိတယ်ဥပမာအထူးသဖြင့်ကျွန်တော် free hand drawing ဆိုရင်ကျွန်တော်တို့ကမရဘူးဘာလို့ဆိုတော့ကျွန်တော်ရုပ်ရှင်ပူစာတွေရေးတဲ့ back ကိုရောက်တော့ဓာတ်ပုံပဲကြည့်ရေးတာကိုကျွန်တော်အာတန်တယ်အဲ့တော့ free hand ပါညာဆိုရင်မျိုးတွေကတိုင်းသားပုံလေးတစ်ပုံတော့ကောက်ပြီးသားမှာကွာသူချက်ချင်းသူကောက်ပြီးချက်ချင်းလုပ်ပြီးတယ်ဟာလိုင်းနေရလဲရွှင်သွက်ပြီးတော့ဖြစ်လာဒီတလိဆန်ဆင်းလို့မြင်းလို့ဆိုတော့ဒါတော်တော်လေးကိုအမခန်းတော့ကျွန်တော်ပကြီးဆရာထဲမှာမရှိပါဘူးဘယ်လိုပကြီးဆရာမျိုးမှကျွန်တော်ပြောရဲပါတယ်အခုကျွန်တော်တို့83ဝန်းကျင်ကကျောင်းဆင်းနေအခုဒီနေ့ချိန်ထိကျွန်တော်ပကြီးလောကထဲမှာရက်နေတယ်ဒါပေမဲ့မြေဝင်းထိန်လောက်ဒီလို free hand drawing နဲ့တော်တဲ့ပကြီးဆရာတော်တော်ရှာတယ်။ဇနီးဖြစ်သူနန်းကလည်းပကြီးမြေဝင်းထိန်နဲ့အတူရုပ်ပြများတွင်ဇလံများရေးသားရင်းပါရမီဖြစ်ပေခဲ့သူပါ။ပကြီးမြေဝင်းထိန်ချန်သားရေးခဲ့တဲ့ sketch များထဲမှာကြားများဤလှုပ်ရှားမှုနဲ့ချစ်စွဲမှုရာများကိုသဘောကျနှစ်ချိုင်မှုကြောင့်ရေးသားပြီးတကူတော့ပြပွဲပြုလုပ်ရာကနေပကြီးလောကမှာတိုက်ကနိုင်ရဲ့လို့အမည်တွင်လာခဲ့သူပါ။ပကြီးရေးဖို့စတင်မယ်ဆိုရင်လူပုံရေးမယ်ဆိုရင်ပကြီးမြေဝင်းထိန်ရဲ့ရင်းနှီးရေးဟန်နဲ့သူဖန်တီးခဲ့တဲ့လက်ရာများအစချစ်စီစာအုပ်များကိုလည်းရေးသားထုတ်ဝေခဲ့ပြီးဖြစ်ပါတယ်။ရန်ကုန်မြို့ရဲ့ပကြီးပြကန်းပေါင်းများစွာရှိတဲ့အထက်က Manly Art Gallery မှာပြုလုပ်ခဲ့ရခြင်းကတော့သူကကျွန်တော်ကဘော်ဒါရီတွေကျွန်တော်တွေကအတူတူလက်ကြီးဖြစ်နေပြောရတဲ့သူလည်းပဲပြီးတော့ကြောင်းကိစ္စဘာညာဘာညာရှိတယ်လို့ဖြူထိလာဟောဟုတ်ကဲ့လို့ခုတော့ကျမတို့ရည်ကြီးနေကြဟုတ်ကဲ့ဒီရည်ကြီးနေပြောမနာဆိုမနာဟောဟောသူဦးရင်သူပြောတယ်ကိုဦးရင်ကိုပြောတယ်အခုပြည်ကြီးပြပွဲမှာတော့ပကြီးမြေဝင်းထိန်ရေးသားခဲ့တဲ့ကာဗာရီစင်မင်းတို့ရဲ့လှုပ်ရှားဟန်ပကြီးကားတွေသမိုင်းနောက်ခံစစ်ပွဲများနဲ့အတူမြမသူရဲကောင်းတို့ရဲ့ပကြီးကားများ
မြမလှပြူပြူတို့ရဲ့ပကြီးကားများကိုမြင်တွေ့ကြရမှာဖြစ်ပါတယ်မြမသူရဲကောင်းပကြီးကားများအတွက်ဥကလာရဲ့မဟာယာဆိုရင်မှန်တိုင်းယာဆိုရင်တို့မှလည်းလေးလာပြီးပကံတို့လည်းဂျိန်ဖန်များစွာတွားရောက်လေးလာခဲ့ပြီးမှရေးသားခဲ့တယ်လို့ရှင်ဤဖြစ်သူကပြောပြပါလေဒါကနန်းကတဘာဝရောင်များကိုချစ်မြတ်နိုးတဲ့အတွက်ဆေးဦးတဲ့ကရောင်တွေကိုရောနှောပြီးရေးဖို့ရှောင်ရှားကတဘာဝရောင်များဖြစ်တာအဓိကရေးဆွဲတယ်လို့သိရပါလေ။ပြပွဲမှာဇနီးမောင်နှံနှစ်ဦးစလုံးကပါရမီဖြည့်ပဲ့ပြီးသားစွာဖေဂါလို့ခေါ်တဲ့လူပုံများဝတာအဓိကထားပြီးပြသထားကြပါလေ။ဒီမြေဝင်းထိုင်ရဲ့အမျိုးသမီးများကချစ်ပွဲမူရများလွှမ်းခြုံနေပြီးဇိုက်ကန်းနိုင်ရဲ့အမျိုးသမီးများပုံကတော့တဘာဝနဲ့အလွန်နီးဆက်စွာရေးသားထားတာကိုမြင်ခဲ့ရတာပါဒါပြင်တိုင်ဂါနိုင်ရဲ့ဂျားပကြီးကားများဟာချစ်ပွဲအမူအရာများဖြင့်ရှိနေတာကြောင့်ပကြီးကားကြည့်ရှုသူတွေကိုကြည်နူးမှုရရှိစေတာအမှန်ပါပဲဇန်နဝါရီလ14ရက်နေ့ကနေ18ရက်နေ့ထိမန္တလေးအာ့တ်ဂယ်လာရီမှာပြသနေတဲ့မြေဝင်းချိန်နဲ့နန်းတို့ရဲ့ဇနီးမောင်နှံပကြီးပြပွဲမှာဒီနေ့ခေတ်ပကြီးပြပွဲတွေမှာမြင်တွေ့ရခဲ့တဲ့ဝိထုနဲ့ရုပ်ပြတွေရဲ့ကားပါပကြီးကားတွေတိုက်ပွဲနောက်ခံပကြီးကားများနဲ့စင်းမြင်းကြားတို့ရဲ့လှုပ်ရှားမှုပကြီးကားများစွာပါဝင်နေတာမှုတွားရောက်ကြည့်ရှုလေ့လာတဲ့ပကြီးပြပွဲတစ်ခုဖြစ်ကြောင်းတိုက်တွန်းခြင်းပါလေကြည့်ပြအောင်လဲตั๋วจี้ดีจังมาเลยครับอะคือโลอาร์ติสอาร์ติสทรีก็นี่ปัจจีนุปัญญาเนี่ยปะทะติเจ้าหยามยาสวากูตินเสร็จไปนี่ล่ะมุวิดีโอเล่ฤกูใจนิดตะเดซอยิงไลค์แอนด์คอมเมนต์เล่ฤไปจับออกครับวิดีโอเล่ฤกูแลshare လုပ်ပေးရင်အပတ်စဉ်ကြည့်ရှုနိုင်မှုအတွက် artist artistry channel လေးကို subscribe လုပ်ပေးဖို့မမေ့ကြပါနဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ